အားလုံးပဲမင်္ဂလာပါရှင်ဂျူလီယာရောဒီနေ့ White Lake Coffee House နဲ့ Live Craft မြန်မာလက်မှုဆိုင်ပွဲလေးကိုဖွင့်ပွဲလေးကိုတွားလို့အားလုံးလည်းအတူတရားအချင်းချင်း Blog လေးရိုက်လာရပေါ့နော်ဒီနေ့ကဖွင့်ပွဲလေးဖြစ်ကြတဲ့ကြောင့်တခြားလူတွေလည်းအများကြီးရှိတော့အသေးစိတ်ရိုက်လာလို့အဆင်မပြေဘူးဆိုတော့ဒီအချင်းချင်းလေးရိုက်လာပါတယ်အားလုံးတူဆက်စုကြမယ်ပေါ့နော် Coffee တောက်ရင်တော့ Coffee လေးတောက်ပြီးတော့ဒီမြန်မာလက်မှုပစ္စည်းလေးတွေကိုအေးအေးဆေးဆေးကြီးရှုဝယ်ယူနိုင်တဲ့ဆိုင်လေးမို့တော့တင်းနေဆိုင်လေးပါဒီပြသဟာရဲ့လက်မှုပစ္စည်းလေးတွေရတယ်လေရာအရန်ကောင်းပြီးတော့ခန်းနှထွားတယ်လက်ဆောင်ပြီးလို့ရှိရင်လေမျက်နှာပန်းရဲလိုက်ပေါ့နော်ဈေးလေးမများပါဘူးပစ္စည်းတော်တော်ဆူဆူမြေမြေရှိရဆိုတော့လုံးဝဒီအမွေတလိုင်းတွေအတွက်ဂျူလီလိုအမွေတလိုင်းတွေအတွက်ကြတော့အကြိုက်ပဲပေါ့နော်ဒီပဲဒီအချီကားလေးဆိုလဲလက်ဆောင်ပြီးလို့အရန်ဟိုဒီနိုင်ငံခြားသားတွေလိုက်လို့ရှိရင်အင်းရလဲဆောင်နေနဲ့ထပ်ပြီးလိုက်ဆိုအရင်မိုက်တယ်ဒီကတော့လုံးဝအရင်ကြိုက်တယ်ကြောက်စိမ့်နဲ့လောထားရင်းနေခရဆက်ကြီးကိုပိုင်အင်ရှိမှဝင်မယ်ပေါ့နော်ဟိုဘက်မှာဆိုလို့ရှိရင်ဒီဘဘူးတွေပြောတယ်ဆိုလို့ရှိရင် sequin egg တွေပေါ့နော်အရင်ကိုချစ်စရာကောင်းတယ်ပြီးတော့ဒီဘောပင်ထဲတဲ့ဟိုဒါလေးတွေခေါင်းလေးတွေသူကတော်တော်လေးကိုစုံနေပေါ့နော်တော်တော်လေးကိုစုံနေဒီမှာကြောက်ကျူလီကြောက်အခုဒီနေ့သွားတာကအမြန်ဆိုတော့ဒီတစ်ခုချင်းဆိုတော့အသေးစိတ်ကြီးလိုက်မကြည့်နိုင်ပေါ့လိုက်ပြီးတော့မဆက်စုအသေးဘူးနောက်တစ်ခေါက်မှကျွန်တော်တစ်ခေါက်ပြောချင်မှအသေးစိတ်ဆက်စုမယ်ပေါ့နော်ဒီအိတ်လေးဆိုလည်းအရင်လာတယ်ပြောဒီဘက်မှာဆိုလို့ရှိရင်ဒီကြောက်နဲ့လုံထားတဲ့ဒီလက်ကိုလက်စားတော်တော်ဆုပ်ဆူလေးရှိပါရဲ့ဒီလူကြီးရဲ့အကြိုက်လုံးဝလူကြီးရဲ့အကြိုက်လူကြီးရဲ့အရင်ကြိုက်ရဲ့ဒီဘက်မှာဆိုလို့ရှိရင်တော့ကဲကျွန်တော်တို့လူငယ်တွေအတွက်ဒါကတော့စုပူပတ်စံစုပူပို့စုပူလေးပါဒါမိမယူမဲ့လူပြိုကြီးတွေအတွက်ပေါ့နော်မိမယူရန်ဆိုပြီးတော့ဒီလိုမျိုးစာသားလေးတွေကသူကစုပူတပူနဲ့တပူမတူအောင်လုံးဝချစ်စရာကောင်းတဲ့စာသားလေးနဲ့ဆိုတော့စုပူမြင်တာနဲ့ကိုအဆန်စုချင်းစိတ်ပေါက်တယ်ပေါ့နော်အာဒီဆိုင်ကယ်သမားတွေအတွက်ဆိုလဲဆိုင်ကယ်ဝေးရန်အာရှက်ကီသမားတွေအတွက်ဆိုလို့ရှိရင်အသက်60အထိအရဲတောက်ရံပေါ့နော်ဒါမဲ့လည်းတကယ်မတောက်ရင်နော်အသက်60အထိတောက်လို့ရှိရင်တော့ပြီးတော့ဒီခရီးထွက်ရန်အတူတူခရီးထွက်ရန်အတူတူနေဖို့အာစာသားလေးတွေတော်တော်စုံတယ်ပေါ့နော်အာအပေါ်မှာဆိုလို့ရှိရင်လဲဘောပင်ထဲတဲ့ဟိုလာလေးတွေချစ်စရာလေးပေါ့နော်ဒီအမိတ်လေးနဲ့လှုပ်ထားပေးတာအမအရင်ဆက်စုတယ်အရင်ရည်လဲရည်တယ်ဆက်လဲစုပါတယ်ဟိုချိန်နဲ့လှုပ်ထားတယ်ဒီ PC လေးလည်းနောက်ဖက်မှာရှိပါတယ်ချိန်နဲ့လှုပ်ထားတယ်ဒီဟိုဘယ်လိုပြောမလဲတူလီမုတ်ဆိုင်ထည့်ချင်တာဖြစ်မရှိဟိုဘက်မှာဆိုလေဒီစုပူလေးတွေဝက်စုပူလေးတွေရှိသေးတယ်စုပူလေးမှာလုံးဝခလေးတွေအကြိုက်လူငယ်တွေအကြိုက်အကုန်ရှိတယ်ဒီမှာပြီးတော့ဒီအမေချစ်တဲ့ကိုကိုမမဒီမောင်လေးညီမလေးတွေအတွက်ဒီအမေအတွက်ရည်စူးပြီးတော့ဒီလိုမျိုးလေးပေါ့နော်အမေကို surprise ထိုက်ချင်တာပဲဖြစ်ဖြစ်ဆိုလို့ရှိရင်မမအတွက်ဆိုတော့ဒီစုမှုလေးကတတော်ခန်းတတော်ကြိုက်တယ်တတော်ချစ်စရာကောင်းတယ်အဲ့စုမှုလေးအသေးပုံလေးနဲ့ပြီးတော့ဒီဘက်မှာဆိုလို့ရှိရင်လည်းဒီနီးနဲ့လှုပ်ထားတဲ့အိတ်ကလေးရှိပါတော့အပေါ်မှာအမစုဘူးဒီအရင်စိတ်ဝင်စားရေးစုဘူးလေးပဲလိုက်ပိုက်ကြည့်နေအိမ်မှာလည်းစုဘူးလေးရှိပါတယ်အဲနောက်တစ်ခေါက်သွားလို့ရှိရင်တော့အဲစုဘူးဝယ်ဖို့လှုပ်ထားရပေါ့နော်ဒီနေ့ကျတော့ဒီဖွင့်ပွဲလေးသွားတာဆိုတော့ဒီချိန်ဒီနီးနဲ့လှုပ်ထားတဲ့ဒီအိတ်လေးဆိုလုံးဝကန်းကျင် beach mode on လိုက်အရန်လိုက်ဖဲ့တယ်ပေါ့နော်လုံးဝအကုန်ပြတ်ထက်ချင်းရပစ္စည်းအကုန်ဖြည့်နေကမြင်မယ်ဒီ sunscreen လေးပြီးတော့လုံးဝဒီပဝါပညာတလကပေါ့နော်အဲ့ထက်အကုန်ပြတ်ထက်ပြီးတော့လွယ်လို့စင်ပြီးအိတ်ကြီးကအကုန်ထဲလို့ဆန်းတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကျောင်းဆရာမတွေကြိုက်ဒီချိန်ချင်းလေးရှိရပေါ့နော်ချိန်ချင်းလေးဒါမီးအိတ်ဆိုလေးရှိရယ်ဒီဆင်ပုံနဲ့အိတ်လေးတွေလည်းအရန်လာတယ်ဒီမှာဆိုလို့ရှိရင်အိမ်ရှင်မတွေအတွက်အရှင်မာရီအတွက်ဒီရောင်မာရီရောင်မာရီမွေမယ်ပေါ့နော်မွေမယ်ရောင်မာလေးလေးရောင်မာလေးလေးရောင်မာလေးရှိတယ်ရောင်မာရီစုံလေးရှိပါရဲ့ဒီတက်သားနဲ့လှုပ်ထားတာပေါ့နော်ပြီးတော့
ူလီယာကျတော့အစားသမားအစားသမားဆိုတော့ဒီ coffee house ကိုဝင်ပြီးတော့ဆက်စုပါတယ်ဈေးကလုံးဝတော်တော်တန်တယ်ဒီလားဈေးလေးလေးကတော်တော်တန်တယ်ဘာဆိုတော့တစ်ခွက်မှ2500 3000ဆိုတော့လုံးဝပေးပြော်ရကွာဟိုဂျူယူဆိုင်ဒီမှာဆိုတော့အမ35004000 5000 6000အဲ့လောက်အစားစားရှိတယ်ကွာ coffee လေးဆိုတော့ဒီမှာလုံးဝ coffee ရတာစစ်စစ်ကိုတောက်အောင်မှာပေါ့နော်ဒီ coffee ကလည်းဒီ coffee ဈေးအစ်စ်ကိုဟိုကျိတ်ပြီးတော့ချော်ထားပြီးရတဲ့ကြောင့်အရာသာလုံးဝမွေးပြီးတော့စိတ်တာပေါ့နော်။ဒီရဆိုလို့ရှိရင်မြေပဲ၊ရှာကျွန်းပဲမြေပဲကြော်။အရန်စားလို့ကောင်းတယ်။သူ့ရတာလေးကအဆက်လေးဆိုတော့လေဆက်ဆက်လေးနဲ့ကြွရွာနေရပဲအရန်ကောင်းတယ်။ပြီးတော့စိတ်ပေါင်းကြောက်။စိတ်ပေါင်းကြောက်။စိတ်ပေါင်းကြောက်မြည်လို့လေကောင်းတယ်ပေါ့နော်။စိတ်ပေါင်းကြောက်ဆိုလေလုံးဝအရာသာဒီအထဲအသားလေးကိုစိတ်ဝင်ပြီးတော့လေအသားလေးစိတ်ဝင်ပြီးတော့တော်တော်စားလို့ကောင်းတယ်။ทำคาจาเมซาปะออมเดาสุรุษิงเวชาเมตูเดปะตัมเมียซูตูดุกะชะเวซะมุโลปะตัมเมียเลชิบาเอดีสุรุษิงชีอาซิชีอาซิชิเดชีอาซิตะมาดีเปาะเมสุรุษิงดีเล่เมมาซาตอกกงโรงงานอะปอเนาะดีดีออเรดี้เมคซาตอกอีสุรุษิงเลอะยาตาเลชิเดตันชินเลเสร็จเลยปอเนาะตันชินเลဒီရဆိုလို့ရှိရင်တော့ပြားရည်ပေါ့နော်ကဲပြီးတော့ coffee လေးထိုင်တောက်ချင်တဲ့သူတွေလည်းအပြင်မှာဒီလိုမျိုးထိုင်ပြီးတော့ coffee တောက်လို့ရအောင်ထိုင်ကုန်လေးတွေလုံးဝမြန်မာမှုလုံးဝသွားတာနော်မြန်မာဝါးလေးတွေနဲ့ဒီလိုမျိုးထိုင်ကုန်လေးလုပ်ထားပေးပါရယ်ကဲအထဲကိုတကြော့ပြန်ဆက်စုပါမယ်ဒီရလေးဆိုလို့ရှိရင်လုံးဝနော်လိုက်လက်ဆောင်ပြီးလို့လည်းအရင်လိုက်စင်းနီတုံးတွေလည်းရှိပါတယ်။စင်းနီတုံးတွေလည်းရှိတယ်။ပြီးတော့တည်ကွပြစ်လိုက်ပါနော်။ကိုကြီးရဲ့ရင်ခွင်တွေတက်တက်ထင်အောင်ပြစ်လိုက်ပါတို့ဘာတို့။ဒီရုံးတဲ့ PC လို့ဆိုလက်ဖက်တုပ်ပိုင်းညာတလက်ကအတုပ်ပြီးပိုင်းလေးထည့်စားလို့ပါရပေါ့နော်။ပြီးတော့ဒီကိုရဲ့ဒီရသည်ဘွားနဲ့လိုက်ဖက်တဲ့ဒီလိုမျိုးလက်ပတ်လေးတွေလည်းရှိပါတယ်။လုံးဝဒါတရားဆိုဟိုမတွေ့ဘူးသေးဘူးကွာဒီမြန်မာလက်မှုထဲမှာဆိုလို့ရှိရင်အဆန်းလေးတော့အဆန်းလေးပုံစံအဆန်းနေပေါ့နော်။ပြီးတော့ဒီဘီကုတ်လေးဆိုလည်းချစ်စရာကောင်းတယ်။အမအကုန်ကြိုက်နေတယ်ဒီဇိုင်းလုံးကြိုက်တယ်နော်။အမကတော့အကုန်ကြိုက်နေရပဲဒီဇိုင်းလုံးမကြိုက်တာဘူးမရှိတော့။ဘီကုတ်လေးဆိုလည်းချစ်စရာလေးအဲ့လိုမျိုးပေါ့ပေါ့ပါပါလူငယ်ဆန်းဆန်းတို့တဲ့ချာဒါလေးဆိုလဲမြန်မာဆိုလဲတစိုက်ပါဆို6လက်ဆောင်ပေးလို့အရင်လိုက်ပေါ့နော်ဒီနိုင်ငံသားပါတွေကိုအင်ပြန်လက်ဆောင်ထည့်ပေးတဲ့အချိန်မှာဆိုလို့ရှိရင်လောကပြောမယ်ဆိုလို့ရှိရင်မျက်နှာမငယ်ရဘူးကွာအရင်လက်လက်ရည်လဲကောင်းနေပေါ့နော်ဘာဆိုသူကမြန်မာဆိုလဲတစိုက်လေးလဲပါတယ်ပြီးတော့ဒီလက်ရည်လေးတွေကလဲလက်ရည်လဲအရင်မိုက်တယ်ပေါ့နော်အရင်အကုန်လုံးမိုက်နေတော့တာပဲပြီးတော့ဒီ name card holder လေးတွေ key chain လေးတွေလည်းရှိတယ်။ဒီဟာလေးဆိုအရင်ကြိုက်တာ။မာကြိုက်ပြန်ပေါ့နော်မကြိုက်တာမရှိဘူး။ပြန်ကန်နီးဒီဒီနာမည်ခေါ်ကန်နီးအမြဲတမ်းမိတယ်။ Macadamia အစိပေါ့နော်အရင်စားလို့ကောင်းတဲ့စိတ်စိတ်လေးနဲ့ပြန်ကန်နီးသွားစားလိုက်ပါသေးတယ်။အစားအသောက်မီလို့တော့ကြောက်စီပကြီးတဲပကြီးဆိုလည်းအရင်လာရပေါ့နော်ဒီဘက်မှာဆိုလို့ရှိရင်ဒါကျိန်းနဲ့လောက်ထားတဲ့ဘီကုတ်လေးတွေပြန်ကန်ပြီးသွားတက်ခဲ့ပေါ့နော်ဆက်လက်မှလေးစားလုပ်ပလောက်ပါနေပထမဆုံးဒီမဲ့ brody brody ဖြစ်တဲ့အတွက်ကြောင့်အမားဒီပါကြီးလေးခလုတ်ပေးပါချစ်တဲ့မျက်စိနဲ့ကြည်ပေးကြပါရှင်အားလုံးကျေးဇူးတင်ပါတယ်ဘိုင်ဘိုင်